တောလေယာချံခန်းကြီး73ငွေ26မှ33မောရှိနှင့်အာယုမဆိုက်၍ဣတရေလအမျိုးသားပရိသတ်အပေါင်းတို့နေရာပါရန်တောကာဒီရှက်အရတ်တို့ရောက်သောအခါပရိသတ်အပေါင်းတို့အားတင်းချားပြော၍ထိုပြည်၌တည်သောအသီးကိုပြကြ၏မောရှိအားလည်းအကျွန်ုပ်တို့သည်ကိုရောစေလွတ်သောပြည်သို့ရောက်ခဲ့ပါပြီအကယ်စင်စစ်ထိုပြည်သည်နို့နှင့်ပြားရည်စည်းသောပြည်ဖြစ်ပါ၏ဤအသီးတို့ကထိုပြည်၌တည်သောအသီးဖြစ်ပါ၏တို့ရတွင်ပြည်သူပြည်သားတို့သည်အာကြီးပါ၏ခိုင်ခန့်သောမြို့ကြီးနှင့်နေကြပါ၏ထိုမြတ်မကအာဏကအမျိုးသားတို့ကိုလည်းမြင်ရပါ၏အာမလက်အမျိုးသားတို့သည်တောင်ဘက်၌၎င်းဟိတ်တိလူယေဘုတိလူအာမောရိလူတို့သည်တောင်ရိုးပေါ်၌၎င်းခာနနိလူတို့သည်ပင်လယ်နားယော်ဒန်မြစ်နား၌၎င်းနေကြပါသည်ဟုလျှောက်ဆိုကြ၏ကာလက်ကလည်းချက်ချင်းချီသွား၍ထိုပြည်ကိုသိမ်းယူကြဆိုအောင်နိုင်ကောင်းသည်ဟုဆို၍မောရှေရှေ့မှလူများတို့ကိုငိမ့်စေ၏သူနှင့်သူလိုက်သွားသောသူတို့ကထိုပြည်သားတို့ကိုငါတို့မတိုက်နိုင်သူတို့သည်ငါတို့ထက်သာ၍အာကြီးကြသည်ဟု၍၎င်းငါတို့သွား၍စူးစမ်းသောပြည်သည်မိမိသားတို့ကိုဖျက်ဆီးတတ်၏ငါတို့တွေ့မြင်သောပြည်သားအပေါင်းတို့သည်အလွန်အယက်မြင့်ကြ၏ကိုကြီးသောလူအမျိုးအနွယ်အာဏကအမျိုးအနွယ်ဖြစ်၍အလွန်ကြီးမားသောသူတို့ကိုလည်းမြင်ခဲ့ကြပြီသူတို့ရှေ့မှငါတို့သည်ကိုအထင်တိုင်းနှံကောင်ကဲ့သို့ဖြစ်ကြ၏သူတို့အထင်တိုင်းလဲထိုတို့ဖြစ်ကြသည်ဟု၍၎င်းမိမိတို့စူးစမ်းသောပြည်ကိုဣတရေလအမျိုးသားတို့အားမကောင်းသောသတင်းကိုကြားပြောကြလေ၏တော်လေယာဉ်ခန်းကြီးဆက်လေသူကပရိသတ်အပေါင်းတို့သည်အတန်ကိုလွှင့်၍မြည်တမ်းသဖြင့်တညလုံးငိုကြွေးကြ၏ဤတွေလအမျိုးသားပရိသတ်အပေါင်းတို့သည်မောရှေနှင့်အာယုန်ကိုအပြစ်တင်သောစကားနှင့်မြည်တမ်းလျက်ငါတို့သည်အဲဂုတ်ထုပြည်၌မတည်ပါလေဤတော၌မတည်ပါလေငါတို့သည်ဒါဖြင့်တည်၍တားမယားတို့သည်ယန္တုလက်သို့ရောက်စေခြင်းငါဒါရုဖျားသည်အဘယ်ကြောင့်ငါတို့ကိုဤအရက်သို့ဆောင်ခဲ့တော်မူသနည်းအဲဂုတ်ထုပြည်သို့ပြန်ကောင်းသည်မဟုတ်လောဟုမောရှေနှင့်အာယုန်အားဆိုပြီးမှတပံလူတစုံတယောက်ကိုချီးမြှောက်၍အဂုတုပြည်သို့ပြန်ကြဆိုဟုတယောက်ကိုတယောက်ဆိုကြ၏မောရှေနှင့်အာယုန်တို့သည်ဣတရေလအမျိုးသားပရိသတ်အပေါင်းတို့ရှေ့မှပြတ်ဝတ်လျက်နေကြ၏ခါနန်ပြည်ကိုစူးစမ်းသောလူစုတဲကနှုံဤသားယောရှုရေဖုန်နံဤသားကာလက်တို့သည်မိမိတို့အဝတ်ကိုဆုပ်၍ဣတရေလအမျိုးသားအပေါင်းတို့အားခေါ်လျက်ငါတို့လျှောက်သွား၍စူးစမ်းသောပြည်သည်အလွန်တရာကောင်းသောပြည်ဖြစ်ပါ၏။ဒါဝရဖျားသည်ငါတို့ကိုနှစ်သက်လျင်လို့နှင့်ပြားရည်စီးသောထိုပြည်သို့ငါတို့ကိုဆောင်တွင်း၍အပိုင်ပေးတော်မူလိမ့်မည်။ဒါဝရဖျားကိုမပုန်ကန်ကြပါနှင့်။ထိုပြည်သူပြည်သားတို့ကိုမကြောက်ကြနှင့်။သူတို့သည်ငါတို့စားစရာဖို့ဖြစ်ကြ၏။သူတို့၌အမိတကယ်မရှိ။ဒါဝရဖျားသည်ငါတို့ဘက်၌ရှိတော်မူ၏။တို့ဖြစ်ပြီသူတို့ကိုမကြောက်ကြနှင့်ဟုပြောဆိုကြလေတော့ပရိသတ်အပေါင်းတို့သည်ထိုသူနှစ်ယောက်ကိုကြောက်ခဲနှင့်ပြစ်စေခြင်းဟံစီရင်ကြ၏ထိုအခါသာရဖျား၏ဘုံတော်သည်ဣဒရေလမျိုးသားအပေါင်းတို့ရှေ့မှပရိသတ်စည်းဝေးရာတဲတော်၌ထင်ရှားလေ၏သာရဖျားကလည်းဤလူမျိုးသည်အဘယ်မျှကာလပတ်လုံးငါ့ကိုမယုံမသေးပြုကြလိမ့်မည်နီသူတို့၌ငါပြတ်ခဲ့ပြီးသမျှသောနမိတ်လက္ခဏာတို့ကိုမြင်ရတော်လဲအဘယ်မျှကာလပတ်လုံးငါ့ကိုမယုံဘဲနေကြလိမ့်မည်နီသူတို့ကိုကာလနာဘေးဖြင့်ငါသည်ဒဏ်ခတ်၍တားဤအရာကိုနှုတ်မည်
သူတို့ထက်တင့်ကိုသာ၍စီပင်သောအမျိုးသာ၍တကူးကြီးသောအမျိုးဖြစ်စေမည်ဟုမောရှေအားမိန့်တော်မူ၏မောရှေကလည်းကိုရောဒီဤလူမျိုးကိုတကူးတော်အားဖြင့်အေဂုတ်ထုလူတို့အထက်ကနှုတ်ဆောင်ခဲ့တော်မူသည်ဖြစ်၍နောက်တဖန်ဤတရင်ကိုအေဂုတ်ထုလူတို့သည်ကြားပြန်လျှင်ဤပြည်၌နေသောသူတို့အားတရင်ပြောကြလိမ့်မည်ထာဝရဖျားကိုယ်တော်သည်ဤလူမျိုး၌ရှိတော်မူကြောင်းကို၎င်းထာဝရဘုရားကိုတော်သည်ထင်ရှားတော်မူကြောင်းကို၎င်းမိုးတိမ်တော်သည်သူတို့ကိုလွှမ်းမိုးကြောင်းကို၎င်းကိုတော်သည်နေ့အချိန်၌မိုးတိမ်တိုင်းညအချိန်၌မီးတိုင်းဖြင့်သူတို့ရှိကကြွတော်မူကြောင်းကို၎င်းကြားရကြပြီယခုမှဤလူမျိုးကိုလူတယောက်ခဲ့သို့မှတ်၍တုတ်တင်ပယ်ရှင်းတော်မူလျှင်တည်င်းတော်ကိုကြားဘူးသောလူအမျိုးမျိုးတို့ကသာရဖျားသည်ထိုလူတို့အားဤမည်သောပြည်ကိုငါပေးမည်ဟုကြိမ်ဆိုတော်လဲထိုပြည်တို့သူတို့ကိုဆောင်းတွင်းခြင်းကမတတ်နိုင်သောကြောင့်တော၌တုတ်တင်ပယ်ရှင်းပြည်ဟုပြောဆိုကြပါလိမ့်မည်ကိုရောကသာရဖျားသည်တီးခံသောသဘောတနာသောသဘောနှင့်ပြည့်စုံတော်မူထသောအာဓမ္မခြင်းချင်းတရားတော်ကိုလွန်ကျူးခြင်းအပြစ်တို့ကိုဖြေလွတ်တော်လဲအချင်းဒီတက်တဲ့ဖြေလွတ်တော်မမူထသောလူအစဉ်အဆက်တတ္တယအဆက်သရုတ်ထအဆက်တိုင်အောင်အဖာတို့၏အပြစ်ကိုသားတို့၌ဆက်ပေးစီရင်တော်မူသောဘုရားသခင်ဖြစ်၏ဟုမိန့်တော်မူသည့်အတိုင်းကျွန်ုပ်တို့၏ဘုရားရှင်တကူတော်သည်ကြီးပါစေသောအေဂုတ်ထုပြည်ကထွက်သောနေ့မှစ၍ယခုတိုင်အောင်ဤလူမျိုး၏အပြစ်ကိုလွတ်တော်မူသည့်ဤသူဂုဏတော်များပြားသည့်နှင့်အညီယခုလည်းလွတ်တော်မူပါအကျွန်ုပ်တောင်းပန်ပါ၏ဟုသာရဖျားအားလျှောက်ဆိုလျင်သာရဖျားကတင်တောင်းပန်သည့်အတိုင်းငါလွတ်၏ငါအသက်ရှင်သည့်ဖြစ်၍သာရဖျား၏ဘုန်းတော်သည်မြေတစ်ပြင်လုံး၌နှံ့ပြားလိမ့်မည်ငါဘုန်းတော်ကို၎င်းအေဂုတ်ထုပြည်မှဆ၍ဤတော၌ထူးဆန်းသောတကူတော်ကို၎င်းမြင်ရသောလူအပေါင်းတို့သည်ငါစကားကိုနားမထောင်ဆဲချိန်တိုင်အောင်ငါကိုစုံစမ်းသောကြောင့်သူတို့ဘိုးဘီတို့အားငါချိန်ဆသောပြည်ကိုအကယ်စင်စစ်သူတို့သည်မမြင်ရကြငါကိုမယုံမသေးပြုသောသူတစုံတယောက်မျှမမြင်ရငါကြုံကာလက်မူကားထူးခြားသောသဘောရှိ၍ငါနှုတ်တို့လုံးလုံးလိုက်သောကြောင့်သူတွားခဲ့ပြီးသောပြည်တို့သူကိုငါဆောင်းသွင်းသည်ဖြင့်သူ၏သားမျိုးတို့သည်အမွေခံရကြလိမ့်မည်အမလက်အမျိုးသားနှင့်ခန္ဓာအမျိုးသားတို့သည်ကြိုက်မှနေကြသည်ဖြစ်၍တင်တို့သည်နက်ဖြန်နေ၌လှဲ့လေ၍အေးရုံပင်လေလမ်းဖြင့်တောသို့တွားကြလော့ဟုမိန့်တော်မူ၏တပန်သာရဖျားသည်ငေါရှည်နှင့်အာယုံအားမိန့်တော်မူသည်ကားငါကိုအပြစ်တင်၍မိတန်းသောဤပရိသတ်ဆိုးတို့ကိုအဘယ်မျှကာလပတ်လုံးငါသည်တီးခံရအံ့နီဤတွေလအမျိုးသားတို့သည်ငါ့ကိုအပြစ်တင်၍မိတန်းသောစကားတို့ကိုငါကြားရပြီတင်းသည်သူတို့အားဆင်းဆိုရမည်မှာသာရဖျားကငါအသက်ရှင်သည်ဖြစ်၍တင်းတို့သည်ငါ့ကိုကြားစေခြင်းဟံပြောကြသောစကားအတိုင်းတင်းတို့ကိုငါပြုမည်တင်းတို့ကိုရေတွက်၍စည်ရင်ယူသည့်အတိုင်းအသက်၂၀လွန်သောသူငါ့ကိုအပြစ်တင်၍မိတန်းသောသူအပေါင်းတို့သည်တည်၍ဤတော၌အသေးကောင်ဖြစ်လျက်နေရစ်ကြလိမ့်မည်ငါသည်ဤမည်သောပြည်၌တင်တို့ကိုနေရာချမည်ဟုငါချိန်ဆို၏ထိုပြည်တို့ယေဖုနာဤသားကာလက်နှုတ်ဤသားယောရှုမှတပါအဘယ်သူမျှမရောက်ရရန်သူလူယူရာဖြစ်လိမ့်မည်ဟုတင်တို့ဆိုသောသူငယ်တို့ကိုငါဆောင်တွင်း၍တင်တို့ပယ်သောပြည်ကိုသူတို့သည်သိရကြလိမ့်မည်တင်တို့မူကားဤတော၌တည်၍အသေးကောင်ဖြစ်လျက်နေရစ်ရကြလိမ့်မည်ဤတော၌တင်တို့အသေးကောင်များပျောက်ပြက်သည့်တိုင်အောင်ကိုသားသမီးတို့သည်မိဘမှားယွင်းခြင်းအပြစ်များကိုဆောင်၍ဤတော၌အနှစ်40ပတ်လုံးလှဲ့လေရကြလိမ့်မည်ထိုပြည်ကိုစူးစမ်းရာနေ့ရက်ပေါင်းအရက်40နှင့်ညီတရက်ကိုတစ်နှစ်ထား၍အနှစ်40ပတ်လုံးကိုအပြစ်ကိုဆောင်လျက်ငါဆွပြစ်ခြင်းကိုတိရကြလိမ့်မည်အကယ်စင်စစ်ငါတစ်ဖက်၌စီဝေသောဤပရိသတ်ဆူအပေါင်းတို့ကိုထိုတို့ငါပြု၍
သူတို့သည်ဤတော၌တေချေပြောက်ပြက်ကြလိမ့်မည်ဟုငါထာဝရဖျားမိန့်တော်မူ၏မောရှေဆေလွတ်တော်အခွင့်နှင့်ခါနန်ပြည်ကိုစူးစမ်း၍ပြန်လာသောအခါထိုပြည်ကိုကဲ့ရဲ့သဖြင့်ပရိသတ်အပေါင်းမြည်တမ်းစေခြင်းဟာတိုက်တွန်းတော်သူခါနန်ပြည်ကိုမကောင်းသောသတင်းကြားပြောတော်သူတို့သည်ထာဝရဖျားရှေ့တော်၌ကာလနာပေးနှင့်တေကြလေ၏ထိုပြည်ကိုစူးစမ်း၍သွားသောလူတို့တွင်နှုံဤသားယောရှုနှင့်ရေဖုန်နံဤသားကာလက်တို့သာအသက်ချမ်းသာရကြ၏မောရှေသည်ဣဒရေလအမျိုးသားအပေါင်းတို့အားစကားတော်များကိုဆင့်ဆိုသောအခါလူများတို့သည်အလွန်ညှိတွားလျက်နေကြ၏နာနေစောသောထ၍တောင်ထိပ်ပေါ်သို့တက်ပြီးလျှင်ငါတို့သည်ပြင်းမှားပြီးသို့တော်လည်းယခုအသက်ရှိပါ၏သာဝရဖျားဂတိထားတော်မူသောပြည်သို့တွားပါမည်ဟုဆိုကြတော်မောရှေကသာဝရဖျား၏အမိန့်တော်ကိုအဘယ်ကြောင့်လွန်ကျူးကြသနည်းတင်တို့အကြံမထမ်းမြောက်ရန်မတွားကြနှင့်သာဝရဖျားသည်တင်တို့ဘက်၌ရှိတော်မူမူတွားလျင်ရန်သူရှေ့မှရှုံးရကြလိမ့်မည်အာမလစ်အမျိုးသားနှင့်ခန္ဓာအမျိုးသားတို့သည်တင်တို့မရောက်မီရောက်နှင့်သည်ဖြစ်၍တင်တို့သည်ဓာအဖြင့်ဆုံးကြလိမ့်မည်။ဒါဝရဖျားထံတော်မှလွှဲသွားသောကြောင့်ဒါဝရဖျားသည်တင်တို့ဖြင့်၌နေတော်မမူဟုဆိုတော်လေ။သူတို့သည်ခိုင်ခန့်သောစိတ်နှင့်တောင်ထိတ်ထက်သို့တဖန်တက်ကြ၏။တို့ရတွင်ဒါဝရဖျား၏ဗြိဉ္ဉ်တစ်တာတော်နှင့်တကွမောရှေသည်တက်ပြင်သို့မထွက်မသွားဘဲနေလေ၏။ထိုအခါတောင်ပေါ်မှရှိနှင့်သောအာမလက်အမျိုးသားနှင့်ကနအမျိုးသားတို့သည်ဆင်းလာလျက်ဤဒေလအမျိုးသားတို့ကိုတိုက်၍အောင်သဖြင့်ဟောမာမြို့တိုင်အောင်လိုက်ကြလေ၏ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး၄အငယ်၁၄မှ၃၈ယေရှုသည်ဝိညာဉ်တော်တကူနှင့်ဂါလိလဲပြည်သို့ပြန်၍သတင်းတော်သည်ပတ်ဝန်းကျင်အရတ်တို့၌အနှံ့ပြားကျော်စောလေ၏။တရားစရတို့၌ဆုံးမဩဝါဒပေးတော်မူ၍လူအပေါင်းတို့သည်ကိုရော့ကိုချီးမွမ်းကြ၏။ကြီးပွားတော်မူရာနာဇရက်မြို့သို့ရောက်ပြန်လျင်ထုံးစံတော်ရှိသည့်အတိုင်းဥပုံနေ၌တရားစရတို့ဝင်၍ကျမ်းစာကိုဖတ်ရွတ်ခြင်းကထားတော်မူ၏။ဇေယျဆောင်သည့်ပရောဖက်ဟေရှေယ၏ကျမ်းစာကိုပီးသည်ဖြစ်၍ကျမ်းစာကိုဖွင့်တော်မူလျင်တွေ့သောအချက်စကားဟုမူကားသာဝရဖျား၏ဝိညာဉ်တော်သည်ငါအပေါ်၌တည်တော်မူ၏အကြောင်းမူကားဆင်းရဲသားတို့အားဝမ်းမြောက်စရာသတင်းကိုကြားပြောစေခြင်းဟာငါကိုဘိသိက်ပေးတော်မူပြီးကြေမွသောသူ၏အနာကိုပျောက်စေခြင်းဟာ၎င်းဖန်သွာချုပ်ထားလျက်ရှိသောသူတို့အားလွတ်ခြင်းအကြောင်းနှင့်မျက်စိကန်းသောသူတို့အားမျက်စိမြင်မြန်ခြင်းအကြောင်းကိုပြစေခြင်းက၎င်းညင်းစေခံရသောသူတို့ကိုကယ်မစေခြင်းက၎င်းဒါဝရဖျား၏မင်္ဂလာနှစ်ကာလကိုကြားပြောစေခြင်းက၎င်းငါကိုစေလွတ်တော်မူပြီဟုလာသည်။ကျမ်းစာကိုလက်၍ဇေယျဆောင်အားပေးပြီးမှထိုင်တော်မူ၏။ဇေယျ၌ရှိသောသူအပေါင်းတို့သည်ကိုရော့ကိုစိစိကြည့်ရှုလျက်နေကြ၏။ယေရှုကလည်းယနေ့ပင်ဤကျမ်းစာချက်သည်တင်တို့ကြားသည့်အတိုင်းပြေဆုံးလေပြီဟုမိန့်တော်မူ၏ထိုသူအပေါင်းတို့သည်ကိုရော့ကိုဝန်ခံ၍တင့်တယ်လျောက်ပတ်သောနှုတ်ထွက်စကားကိုအံ့ဩချီးမွမ်းလျက်ဤသူသည်ယောသ၏သားမဟုတ်တုံလောဟုဆို၏ယေရှုကလည်းအကယ်၍သင်တို့သည်ပုံပမာကိုဆောင်လျက်အချင်းစည်းသမားကိုအနာကိုငြိမ့်စေလော့ငါတို့သည်တရင်ကြားသည့်အတိုင်းသင်သည်ကပေရနုံမြို့၌ပြုသမျှသောအမှုအရာတို့ကိုကိုနေရင်မြို့၌လဲပြုပါဟု၍ငါအားပြောဆိုကြလိမ့်မည်သို့တော်လည်းငါအမှန်ဆိုဒီကားအဘယ်ပရောဖက်မြမိမိနေရင်မြို့၌မျက်နှာမရတတ်ငါအမှန်ဆိုပြန်ဒီကားပရောဖက်အေလိယလက်ထက်၌သုံးနှစ်နှင့်၆လပတ်လုံးမိုးခေါင်၍ပြည်နိုင်ငံတစ်လျှောက်လုံးအစာဟာရအလွန်ခေါင်းပါခြင်းရှိသောအခါဤဒေလအမျိုးဖြစ်သောမုတ်ဆိုးမှအများရှိကြ၏သို့တော်လေထိုမုတ်ဆိုးမှတယောက်ရှိရာတို့မြအေလိယကိုဆေလွတ်တော်မမူ
ဇီးတုံပြည်ဇရတ်မြို့သူဖြစ်သောမုတ်ဆိုးမတယောက်ရှိရာသို့စေလွှတ်တော်မူ၏ပရောဖက်အေလိရှေလက်ထက်တွင်လည်းဣဒရလအမျိုး၌နူနာဆွဲသောသူအများရှိကြ၏သို့တော်လည်းနေမန်အမည်ရှိသောရှုရီလူမတပါအဘယ်သူမြတ်တန့်ရှင်းခြင်းသို့မရောက်ဟုမိန့်တော်မူ၏တရားစရာ၌ရှိသောလူအပေါင်းတို့သည်သူစကားတော်ကိုကြားသောအခါပြင်းစွာအမျက်ထွက်သည်နှင့်ထ၍ကိုရော့ကိုမြို့ပြင်သို့နှင်ထုတ်ပြီးလျှင်ထိုမြို့တီယာတောင်ထိတ်ဆွန်းအငူမှဇောက်ထိုးတွန်းချခြင်းကဆောင်းသွားကြ၏ကိုရော့သည်သူတို့အလယ်၌ရှောက်၍ကြွသွားတော်မူ၏ဂါလိလဲပြည်ကပေရနုံမြို့သို့ရောက်လျှင်ဥပုပ်နေ၌သုံးမဩဝါဒပေးတော်မူ၏အာနာနှင့်ဟောတော်မူသောကြောင့်ပရိသတ်တို့သည်ဒေသနာတော်ကိုအလွန်အံ့ဩကြ၏ထိုတရားစရ၌ညဉ့်ညူးသောနတ်ဆိုးဆွဲသောသူတယောက်ရှိ၍ဩနာဇရက်မြို့သားယေရှုကိုတော်သည်အကျွန်ုပ်တို့နှင့်အဘယ်သို့ဆိုင်သနည်းအကျွန်ုပ်တို့ကိုဖျက်ဆီးခြင်းငှာလာသလိုကိုတော်သည်အဘယ်သူဖြစ်သည်ကိုအကျွန်ုပ်သိပါ၏ဘုရားသခင်တန်ရှင်းတော်မူသောသူဖြစ်ပါသည်ဟုကြီးသောအတန်နှင့်ဟဲ့ကြော်လေ၏ယေရှုကလည်းတိတ်ဆိတ်စွာနေလောထိုသူ၏အခြေကထွက်တော်လို့ဆုံးမတော်မူလျင်နတ်ဆိုးသည်ထိုသူကိုလူများအလယ်၌လှဲချ၍ဘေးဥပမပြုတ်ဘဲထွက်သွား၏လူအပေါင်းတို့သည်မိန်မောတွေ့ဝေ၍ဤစကားသည်အဘယ်သို့သောစကားဤညဉ့်ညူးသောနတ်တို့ကိုအာနာတကိုးနှင့်မှားထား၍သူတို့သည်ထွက်သွားကြသည်တကားဟုအချင်းချင်းဆွေးနွေးပြောဆိုကြ၏တည်င်းတော်သည်လည်းပတ်ဝန်းကျင်အရတ်တို့၌နှံ့ပြားကြော်စိုးလေ၏ဆလံချံခန်းကြီး36ဘုရားသခင်ကိုကြောက်ရွံ့သောအကြောင်းသည်မတရားသောသူ၏မျက်စိ၌မထင်ဟုထိုသူပြုတ်တတ်သောဒုစရိုက်ကိုငါထောက်၍သဘောချ၏သူ၏အပြစ်ကိုတွေ့တော်မမူယွန်ရှာတော်မမူဟုကိုမျက်စိရှိ၌ကိုကောင်းသောအရာကိုဆောင်တတ်၏သူပြောသောစကားသည်အာရမစကားလှည့်စားသောစကားဖြစ်၏ကောင်းသောအကျင့်ကိုကျင့်စေတတ်သောပညာကိုစွန့်လေပြီးအိယာပေါ်မှမကောင်းသောအမှုကိုကြံစီတတ်၏မကောင်းသောလမ်းသို့အမြဲလိုက်၍ဆိုးရုပ်သောအကျင့်ကိုယွန်ရှာခြင်းမရှိ။အိုးထာဝရဖျားဂိူနာတော်သည်ကောင်းကင်သို့၎င်းတစ္ဆာတော်သည်မိုးတိမ်သို့၎င်းမိပါ၏ဖြောင့်မတော်မူခြင်းတရားသည်ကြီးမားစွာသောတောင်ရိုးနှင့်တူပါ၏တရားစီရင်တော်မူချက်တို့သည်အလွန်နည်းနည်းရာဖြစ်ကြပါ၏အိုးထာဝရဖျားကိုတော်သည်လူမျိုးနှင့်တိရိစ္ဆာန်မျိုးကိုစောင့်မတော်မူ၏အိုးဖျားသခင်ဂိူနာတော်သည်အလွန်မျက်နှိုးပွေဖြစ်ပါ၏ထို့ကြောင့်လူသားတို့သည်အတောင်တော်အရစ်ကိုခိုလုံလျက်နေရကြပါ၏အိမ်တော်ဤကြွယ်ဝခြင်းနှင့်ရောက်ရဲလျက်နေ၍ကိုယ်တော်ဤချမ်းသာမြည်ရေကိုတောက်စေခြင်းကအခွင့်ပေးတော်မူ၏အကြောင်းမူကားကိုရော့ထံမှအသက်ဆန်းရည်တွင်ရှိပါ၏အလင်းတော်ထဲမှအကျွန်ုပ်တို့သည်အလင်းကိုရကြပါ၏ကိုရော့ကိုတည်တော်သူတို့အားဂိူနာတော်ကို၎င်းသဘောဖြောင့်တော်သူတို့အားဖြောင့်မတ်တော်မူခြင်းတရားကို၎င်းတည်မြဲတည်စေတော်မူပါမာနဤခြေသည်ကျွန်ုပ်ကိုမနှင်းပါစေနှင့်မတရားသောသူတို့သည်အကျွန်ုပ်နေရာမှမရွှေ့ကြပါစေနှင့်ဒုစရိုက်ကိုပြုသောသူတို့သည်ထိုအရ၌ပင်လဲလျက်နေရကြပါ၏လှဲခြင်းကိုခံရသောကြောင့်တဖန်ထခြင်းကမတတ်နိုင်ကြပါ